우젠 ပွင့်နာမည်ကတော့ဥဝင်ဒူရီယာပါဥဇင်ဒီဒီကြောင်းမှာပဲနှစ်တိုင်းလို့ဒီဥဇင်ဝတ်ဖြစ်တယ်ပေါ့ဝတ်ဖြစ်ရတဲ့အကြောင်းရင်းကတော့ဥဇင်အချိန်ရရရတယ်လို့မျိုးဒီလိုမျိုးဥဇင်ဝတ်ရတာကိုဟိုတနေ့တစ်ခေါက်တော့အနည်းဆုံးဝတ်နိုင်အောင်ကြိုးစားမယ်ဆိုပြီးရုပ်ဖြစ်တာပါအဲတခြားကြီးပဲချက်တော့ပါမှာမရှိပါဘူးအဒီကတော့ မြန်မာဗုဒ္ဓဘာသာဝင်လူမျိုးတယောက်ဖြစ်တဲ့အတွက်ကြောင့်ယောက်ျားလေးတယောက်ဖြစ်တဲ့အတွက်ကြောင့်ဦးဇင်းဝတ်တဲ့နယ်လို့ဦးဇင်းထင်တယ်ဒါကြောင့်လည်းတနေ့တစ်ခေါက်ကိုအတက်နိုင်ဆုံးအမြဲတမ်းဝတ်ဖြစ်တာပါအမြဲတမ်းဝတ်ဖြစ်မယ်လို့လည်းစဉ်းစားထားပါတယ် စိတ်ကတော့ဘယ်လိုပြောမလဲကြီးနူးတယ်ပေါ့ပြီးတော့ဒီလိုမျိုးဦးဇင်းဝတ်ဖြစ်ဖို့ဆိုတာဦးဇင်းသူများပြောတာကြားဘူးတာတော့တနေ့တစ်ခေါက်ဝတ်ဖို့မလွယ်ဘူးပေါ့ဒါပေမဲ့လည်းဦးဇင်းအတက်နိုင်ဆုံးစူးစမ်းပြီးတော့အားတဲ့အချိန်နေတိုင်းကိုဝတ်ဖြစ်အောင်စူးစမ်းပါတယ်ပြီးတော့ဒီလိုဦးဇင်းဝတ်ချင်အားဖြင့်တနေ့တာလုံး အန်ဒီရီပါလေပို့ပြီးတော့ကျင်းလာပါဦးဇင်းဝတ်တိုင်းဦးဇင်းရဲ့အတူပါလာတဲ့ဦးဇင်းရဲ့အကုံလုံးကိုလည်းမလေးပါဆိုရင်လေးပါငါးပါဆိုငါးပါဦးဇင်းရဲ့လူပေါ်ကတော့တကယ်ချင်းနေအကုံလုံးကိုဦးဇင်းခေါ်ဝတ်တယ်ဒါအဖြစ်ကုသိုလ်ပို့ပြီးရရပါဘူးကုသိုလ်လည်းပို့ဖြစ်တာပေါ့ဒါကြောင့်ပါအရင်မနစ်ကတော့ဦးဇင်၄ရက်လား၅ရက်လားဒီဝတ်ဖြစ်တယ်ဒီနှစ်တော့ဦးဇင်၃ရက်ဝတ်မယ်ပ
大家好，大家好。